အားလုံးနဲ့မင်္ဂလာပါ။အော်တိုဘာလာစနေရဲ့ဥပဒေနေ့မှာကျမတို့ကြားနာရမယ့်ကမ္ဘာရေဝသဒနာတင်အကောင်းဆုံးကတော့နှုတ်ထွက်ဖို့အချိန်ပဲဖြစ်ပါတယ်။ဒီကြောင်းရာလေးကိုတင်ပြရတဲ့သူကတော့အရီဇိုနာပြည်နယ်ကဖီဒရိုဆိုတဲ့အမျိုးသားတူပဲဖြစ်ပါတယ်။ဖီဒရိုအနေနဲ့အရီဇိုနာပြည်နယ်ဟိုဘရိုမျိုးလင့်ချင်းအိန္ဒိယအသင်းတော်အကြောင်းမှဆိုလို့ရှိရင်ကျောင်းအုပ်ဆရာတူဖြစ်အလုပ်လုပ်ကင်နေတဲ့သူပဲဖြစ်ပါတယ်။သူကဆိုလို့ရှိရင်သူ့ရဲ့ကျောင်းအုပ်အလုတ်ကနေပြီးတော့အလုံနာဖို့ရန်အတွက်ဆုံဖြတ်စစ်ချခဲ့ပါတယ်ဒီအရာကဆိုလို့ရှိရင်ခက်ခဲတဲ့အရာလည်းဖြစ်ခဲ့ပါတယ်ဒီကျောင်းအုပ်ကြီးဖီဒရိုရဲ့လှုပ်တဲ့ဟာဆိုလို့ရှိရင်၁၂နှစ်အစပိုင်းဖြစ်ပါတယ်သူ့အနေနဲ့ခက်ခဲတဲ့ဝန်တန်းတွေနဲ့စကားပြောခဲ့တယ်ပြီးတော့ကျောင်းနေရဲ့စင်ခုံမှုတွေဟာဆိုလို့ရှိရင်သူ့ကိုရံပြဟန့်စေခဲ့ပါတယ်ဒီဝန်ထုပ်ကြီးကိုကြော်လာဖို့အတွက်သူ့အတွက်ကြီးမားသူလည်းဖြစ်နေခဲ့ပါတယ်ဒါပေမဲ့ပေါ့နော်ဒီဖီဒရိုကသူ့ဒီကျောင်းအုပ်ကြီးအလုတ်ကနေပြီးတော့ပေါ့နော်တာဝန်ထမ်းဆောင်တဲ့ပထမနေ့မှာပဲသူကဖရာသခင်ပေါ်မှာသူဂရုဝန်ခံခဲ့တာကိုသူသတိရမိခဲ့တယ်။သူကဆိုလို့ရှိရင်သခင်ဖျားဒီအလုပ်အတွက်ပေါ့နော်ကျွန်တော်ကိုကူညီဖို့အတွက်ကိုရော့မှာကြီးမားတဲ့တာဝန်ရှိပါတယ်။တနည်းအားဖြင့်ပေါ့နော်ကိုရော့ပြောတဲ့အတိုင်းကျွန်တော်လုပ်ပါမယ်ဆိုပြီးတော့သူကဆုတောင်းခဲ့ပါတယ်။ဖီရိုအနေနဲ့ကျောင်းဦးကြီးတာဝန်ထမ်းဆောင်တဲ့ပထမနေ့မှာပဲသူဟာသခင်ဖျားပေါ်မှာဂရုပြုခဲ့တာကိုသူပြန်လဲပြီးတော့သတိရမိခဲ့ပါတယ်။သူဟာဆိုလို့ရှိရင်ဖျားသခင်ကိုစကားပြောခဲ့တဲ့သခင်ဖျားဒီလောက်တဲ့ကျွန်တော်ကိုကူညီဖို့ကိုရော့မှာကြီးမားတဲ့တာဝန်ရှိပါတယ်။တနည်းအားဖြင့်ကိုရော့ပြောတဲ့အတိုင်းကျွန်တော်လုပ်ပါမယ်ဆိုပြီးတော့သူကဖျားသခင်စီမှာဆုတောင်းခဲ့ပါတယ်။ခက်ခဲတဲ့အချိန်မှာဆိုလို့ရှိရင်ဒီဖီထရိုကသခင်ဖျားနဲ့စကားပြောနိုင်ခဲ့ပါတယ်။ကျွန်တော်ရဲ့ဂရုဝန်ခံချက်ကိုကျွန်တော်သတိရနေမိပါတယ်။ကျွန်တော်လူလိမ်မဖြစ်ချင်ပါဘူး။ဒါကြောင့်မလို့ယခုနားဖို့အချိန်ဖြစ်တယ်လို့ကျွန်တော်ကပဲကျွန်တော်ကိုပြောနေတာမဟုတ်ဘူးလားဆိုပြီးတော့သူကပြောခဲ့ပါတယ်။သူဆွတောင်းချက်အဖြစ်ကိုပေါ်တော့သူဟာချက်ချင်းမရခဲ့ဘူးဒါကြောင့်ဟိုဘရုကကျောင်းအောင်ဆရာတွေနဲ့ကျောင်းသားတွေကိုပေါ်တော့အရင်ကလိုပဲဆက်ပြီးတော့သူဥဆောင်ခဲ့တယ်သခင်ဖျားရဲ့အဖြစ်ကိုသူဒီကျောင်းအုပ်တောင်ကိုထမ်းဆောင်ရင်းနဲ့စောင့်နေခဲ့ပါတယ်တပတ်လွန်သွားတဲ့အခါမှာဆိုလို့ရှိရင်လွန်ခဲ့တဲ့ပထမနှစ်မှာဟိုဘရုမှာဆိုလို့ရှိရင်ပထမတန်းအောင်ခဲ့တဲ့မိန်းကလေးတယောက်ဟာဆိုလို့ရှိရင်ကျောင်းပြတ်တက်ခြင်းနဲ့အကြောင်းကိုဖီဒိုအနေနဲ့ကြားခဲ့ရပါတယ်။ဒီကောင်မလေးရဲ့နာမည်ကတော့ Rainy ဖြစ်ပါတယ်။ဒီ Rainy ဟာဆိုလို့ရှိရင်တကယ်ကိုလှပပြီးတော့စမတ်ကြတဲ့ကောင်မလေးလည်းဖြစ်ပါတယ်။ဒီ Rainy ရဲ့မိခင်ကဆိုလို့ရှိရင် COVID ရောဂါကိုကြောက်တဲ့အတွက်ကြောင့်မလို့သူ့သမီးကိုကျောင်းနှစ်နှစ်နားခိုင်းခဲ့တာပဲဖြစ်ပါတယ်။ American လူမျိုးတွေရဲ့မိဘတွေကဆိုလို့ရှိရင်အဲ့ဒီနှစ်နှစ်အတွင်းမှာကျောင်းကိုနားခိုင်းခဲ့ကြတာဖြစ်ပါတယ်။ကျောင်းဦးကြီးဖီဒိုဟာဆိုလို့ရှိရင်ဒီ Rainy ကကျောင်းထွက်သွားတာကိုအရန်ဝမ်းနဲ့ခဲ့ပြီးတော့သူမကိုကျောင်းပြန်တက်စေခြင်းနဲ့ဆန္ဒလည်းရှိခဲ့ပါတယ်။သူမကကျောင်းပြန်တက်ခြင်းမင်းမဲ့ပေါ့နော်။သူမကိုဒီကျောင်းဝန်ကြီးကတန်မြန်ရှိနေခဲ့တယ်။ဘာဖြစ်လို့လဲဆိုတော့သူကကျောင်းပြန်လာတက်မယ်လို့ပြောတာနှစ်ကြိမ်ရှိပြီ။ဒါပေမဲ့ပြန်လာပြီးတော့မတက်တဲ့အတွက်ကြောင့်ဖြစ်ပါတယ်။မကြခင်ပါပဲပေါ့နော်။သူနဲ့တွေ့ဆုံပြီးတော့စကားပြောဖို့အတွက်Rainy ရဲ့အမေအားဆိုလို့ရှိရင်အစီအစဉ်ဆွဲခဲ့တယ်ဆိုတာကိုလည်းဒီကျောင်းဦးကြီးကကြားခဲ့ပါတယ်။ကျောင်းဦးကြီးအနေနဲ့ပေါ့နော်ကျောင်းထွက်ပြီးတော့ကျောင်းပြန်လာတဲ့ကျောင်းသူကျောင်းသားတွေနဲ့သူကအစကားပြောခဲ့ပါတယ်။တောက်ကြနေမနေ့ပိုင်း10နာရီမှာဆိုလို့ရှိရင်ဒီ Rainy ရဲ့အမေနဲ့တွေ့ဆုံဖို့အစီအစဉ်ကဆိုရှင်ဒီကျောင်းဦးကြီးဖီလိုရဲ့နှလုံးသားမှာတို့ထိစေခဲ့ပါတယ်။အဲ့ဒါဆိုလို့ရှိရင်တကယ်ဖြစ်ဖြစ်နေတာလားမသိဘူးဆိုပြီးတော့ပေါ့နော်ဒီကျောင်းဦးကြီးဖီလိုကဆိုလို့ရှိရင်စဉ်းစားခဲ့ပါတယ်။တောက်ကြနေမနေ့မှာဆိုလို့ရှိရင်ဒီကျောင်းဦးကြီးဖီလိုကကားထားတဲ့နေရာမှာကားတစ်စီးရပ်ထားတာကိုသူတွေ့မြင်ခဲ့တယ်။ကားထဲကနေပြီးတော့တရရောက်ထွက်လာတာကိုလည်းသူကထိုင်ပြီးတော့ကြည့်နေခဲ့ပါတယ်။သူတို့ဟာဆိုလို့ရှိရင် Rainy နဲ့သူ့ရဲ့အမေဖြစ်ပြီးတော့ဒီအုပ်ချုပ်မှုဆိုင်ရာအဆောက်အဦဖက်ကိုသူတို့ Rainy တို့တာမီနေရောက်ကပေါ့နော်လမ်းလျှောက်ပြီးတော့လာတာကိုကျောင်းဦးကြီးကတွေ့မြင်ခဲ့တယ်။ကျောင်းဦးကြီးအနေနဲ့ပေါ့နော်ဒီတာမီနေရောက်ကိုနှုတ်ဆက်ဖို့အတွက်ဒီအုပ်ချုပ်မှုဆိုင်ရာအဆောက်အဦရဲ့အရှိတကားဝါပေါက်ကိုကျောင်းဦးကြီးကသွားခဲ့တယ်။ Rainy ဆိုလို့ရှိရင်ကျောင်းဦးကြီးကိုတွေ့တဲ့အခါမှာကျောင်းဦးကြီးဘက်ကိုပြေးသွားခဲ့ပါတယ်။အဲ့ဒါဟာဆိုလို့ရှိရင်စစ်မင်းနဲ့ချစ်ချင်းမေတ္တာပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာပဲဒီကျောင်းဦးကြီးဖီဒိုကဖျားသခင်စီကအဖြစ်ကိုရလိုက်တာဖြစ်ပါတယ်။ဒီကျောင်းဦးကြီးဖီဒိုနေနဲ့သူ့အတွက်ဒီကျောင်းကနေထွက်သွားဖို့မဟုတ်ပဲနဲ့ဒီဟိုဘရုကျောင်းမှာသူ့အတွက်ဖျားသခင်ကတခုခုကိုစစ်စင်ထားပေးတယ်ဆိုတာကိုသူ့အနေနဲ့သိရှိခဲ့ပါတယ်။ကျောင်းဦးကြီးအနေနဲ့ Rainy ကိုတတိယလိုက်တာဆိုပြီးတော့ပြောခဲ့တဲ့အခါ Rainy ကလည်းတတိယကျောင်းပြန်ပြီးတော့ပြောခဲ့တယ်။သမီးနဲ့တွေ့ရလို့အရင်စိတ်ချမ်းသာတယ်ဆိုပြီးတော့ပြောခဲ့တယ်။ Rainy အနေနဲ့ကျမလည်းပဲဆရာနဲ့တွေ့ရလို့စိတ်ချမ်းသာတယ်ဆိုပြီးတော့ပြောခဲ့ပါတယ်။သူတို့စကားပြောပြီးတဲ့အခါမှာဆိုလို့ရှိရင် Rainy ကတော့ကစားခွင့်ထဲမှာကစားလို့ရလားဆိုပြီးတော့ဆရာကြီးကိုမေးခဲ့ပါတယ်။သူမအနေနဲ့ dance show တွေနဲ့အခြားကစားစရာတွေကိုပြန်ပြီးတော့တတိယနေခဲ့မိပါတယ်။ကျောင်းကြီးဖီလိုကရပါတယ်ဆော့လို့ရတယ်ဒါပေမဲ့တမိပြန်တဲ့ခါတော့ဆရာကြီးကိုနှုတ်ဆက်ပါနော်လို့သ
ူကပြောခဲ့တယ်။နှုတ်ဆက်စကားပြောခြင်းလိုပါဆိုပြီးတော့ရင်းနီကိုပြတ်ခဲ့ပါတယ်။ဒါနဲ့ပဲရင်းနီကကျောင်းဦးကြီးရဲ့ယုံခိုင်းတဲ့ကိုသွားပြီးတော့သူမပြန်ကန်နီးမှသမီးတို့ပြန်တော့မယ်ဆိုပြီးတော့ဆရာကြီးကိုနှုတ်ဆက်ခဲ့ပါတယ်။ဆက်သုံးရက်နေမဲ့ပုံနေမဲ့နေမှာသမီးကိုတွေ့ဖို့အတွက်မဆောင်နိုင်တော့ဘူးနော်ဆိုပြီးတော့ဆရာကြီးကပြောခဲ့တယ်။ဒါနဲ့ရင်းနီကဒါထက်စောလို့မရဘူးလားဆိုပြီးတော့ကျောင်းဦးကြီးကိုပြောခဲ့တဲ့အခါမှာကျောင်းဦးကြီးကဒါထက်စောချင်တာလားဆိုပြီးတော့ရင်းနီကိုပြန်ပြီးတော့မေးလိုက်ပါတယ်။ဟုတ်ကဲ့ပါဖြစ်နိုင်ရင်သမီးလာချင်ပါတယ်ဆရာကြီးကကျောင်းဦးကြီးမဟုတ်ဘူးလားတခြားဘာလို့ရမှာလဲဆိုပြီးတော့ရင်းနီကကျောင်းဦးကြီးကိုပြန်ပြီးတော့မြေခဲ့ပါတယ်ပြီလိုနေနဲ့ရင်းနီကကျောင်းပြန်လာတက်တော့မယ်ဆိုတာကိုတခြားသိလိုက်ရတဲ့အခါမှာဒါဟာဆိုလို့ရှိရင်ဖခင်သခင်ကသူ့အတွက်စီစဉ်ထားပေးတဲ့အရာဆိုတာကိုလည်းသူကသိရှိခဲ့တယ်ပြီးတော့ကျောင်းဦးကြီးပြီလိုနေနဲ့သခင်ဖခင်အဖြစ်ဘာမစိုးလုံနိုင်တာအမှန်ပဲဆိုပြီးတော့နှလုံးသွင်းခဲ့ပါတယ်ဖိလိပ္ပိခန်းကြီးလေးအငယ်73မှာငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အဖြစ်ခတ်သိမ်းတော်မူသူကိုငါတက်ဆွနိုင်၏ဆိုတဲ့ကြံချက်လေးကိုနှလုံးသွင်းကြပါစို့ဟိုဘရုမျောလင့်ခြင်းအသင်းတော်ကြောင့်သို့ကိုကြီးထောက်ပံ့ခဲ့တဲ့သင်တို့ရဲ့73ဘတ်ဥပုသ်တော်နေ့အလူငွေအတွက်အထူးပဲကျေးဇူးတင်ပါတယ်2018နဲ့2021ခုနှစ်မှာမြောက်အမေရိကဒီဗီဇန်အတွက်73ဘတ်ဥပုသ်တော်နေ့အလူငွေကောက်ခံရရှိခဲ့ပြီးတော့ကျောင်းဝန်းထက်မှာအားကစားရုံအသစ်တစ်ဆောင်နဲ့ရည်ရချက်စုံနဲ့အဆောက်အုံအသစ်တစ်ဆောင်စောက်လို့ရမှာကိုကြီးထောက်ပံ့ခဲ့တာပဲဖြစ်ပါတယ်ဒီတစ်ပတ်ကမ္ဘာ့ရဲ့ဝိသဒနာသတင်းကတော့ဒီလောက်ပဲဖြစ်ပါတယ်။ကြားနာရတဲ့အရောက်ချင်းစီတိုင်းပေါ်မှာဖြားရှင်ကောင်းကြီးချပေးပါစေ။